ဒါဒီလိုပြက်နေမှာဒါအစ်စ်ဆိုပိုကောင်းတယ်ဒါအိမ်မှာဂိုင်းကူတာမရှိတဲ့လူတွေအတွက်ကတော့ကျွန်တော်တို့ခဲတံရွှန်နဲ့မောင်းချက်ဓာတ်အဲ့ဓာတ်လေးကိုအစ်စ်ကိုပဲသုံးအဟောင်းဆိုမသုံးနဲ့ပြီးနောက်ခုကဒီမှာဒီလိုလှီးပြီးဆိုရင်ဒီကောင်လေးကိုလုံးဝလက်နဲ့မကန်အောင်ဒီကိုမကန်အောင်လက်နဲ့ကန်ပြီးရင်ဒီလက်ကပါတဲ့ကြီးတွေပါလေးနဲ့သူကအဲ့လိုပဲဆိုရင်လည်းသူကအောင်မြင်မှုမဖြစ်နိုင်ဘူးအောင်မြင်မှုနည်းပေါ့အားကြောင့်မို့လို့လည်းမကန်ရနဲ့ဒီမှာပြီးရင်ဒီလိုထည့်လိုက်တာ